ဖခင်ရဲ့ဂျေဇုတော်ချီးမွမ်းတယ်ဖခင်ရဲ့မျက်မှောက်တော်မှာပျော်ပါတယ်လို့ကျမတို့အားလုံးရဲ့အပျော်ဆုံးနေရာဖခင်မျက်မှောက်တော်ပါဖခင်ရဲ့အိမ်တော်ဟာအခြားအရက်မှာနေရတဲ့အရက်တစ်ထောင်တည်းဖခင်ရဲ့အိမ်တော်မှာတရက်နေရာတန်ဖိုးရှိတယ်ဒါကြောင့်ဒီနေ့တနင်္ဂနွေနေ့တွေဟာတန်ဖိုးရှိတယ်ဟာလေလုယာဘာဖြစ်လို့လဲဖခင်အိမ်လာရလို့ဒီအပတ်တည်းဆိုတအားတန်ဖိုးရှိတယ်ဆူတောင်းနေရှိတယ်နှုတ်ကပတ်တော်ခံယူဖို့အရက်တွေရှိတယ်ထောက်လျှောက်ပဲတနင်္လာကနေနောက်တနင်္ဂနွေအထိတရက်မပြတ်ကျမတို့အတွက်ကောင်းဆုံးကောင်းကြီးတွေစောင့်နေတယ်ကျမတို့ယူဖို့ပဲအာမင်ယူလိုက်ဖို့ပဲဟာလေလုယာအဲ့ဒါကြောင့်လိုချင်တဲ့သူတိုင်းလာပါအစီတားမရှိတကားမရှိဝင်ကြီးမရှိအားလုံးအခမဲ့ဂျေဇုတော်ယေရှုခရစ်တော်အားဖြင့်အခမဲ့ရတယ်လို့ဒီကနေ့အစားတောက်တယ်လေအခမဲ့ကျွေးဦးမှာဖြစ်ပါတယ်နှုတ်ကပတ်တော်တွေလည်းအဝစားရအောင်ပဲဒါကြောင့်ဒီတစ်ပတ်လုံးဒီမှာအစီအစဉ်လေးရှိပါတယ်လာမယ့်စနေနေ့မှာတော့ဒီလိုမလာပါနဲ့ Strand Hotel မှာလာကြပါလို့ဖခင်ရဲ့ဂျေဇုတော်ချီးမွမ်းတယ်ဒီကနေ့ကျမရွေးချယ်ထားတဲ့ကျမ်းစာကိုဖတ်ချင်ပါတယ်ရှမသက်ခရုအခန်းကြီး17အခန်းငယ်28ကနေပြီးတော့30ဖြစ်ပါတယ်ရှမသက်ခရုအခန်းကြီး17အခန်းငယ်28ကနေ30ဝင်လေ၍ပင်ပန်းသောသူအပေါင်းတို့ငါထံသို့လာကြလော့ငါသည်ချမ်းသာပင်ပြီငါတပိုးကိုတင်၍ထမ်းကြလော့ငါထံ၌နီးခံကြလော့ငါသည်လူညက်တိမ်မွေးနှိမ့်ချသောစိတ်တဘောရှိ၏သင်တို့စိတ်နှလုံးသည်တက်တာခြင်းကိုရလိမ့်မည်အကြောင်းမူကားငါတပိုးသည်ထမ်းလွယ်၏ငါဝင်လေပေါ့၏ဟုမိန့်တော်မူ၏အာမင်ဖတ်သွားတဲ့နှုတ်ကပတ်တော်အဖြစ်အရောက်စီတိုင်းဖယားရှင်ကောင်းကြီးပေးပါစေဒီနေ့ကျမရွေးချယ်ထားတဲ့ခေါင်းစဉ်ကငါထံသို့လာကြလောဆိုတဲ့ခေါင်းစဉ်နဲ့ကျမဒီနေ့နှုတ်ကပတ်တော်ကိုဝင်ငါပါမယ်ကျမအခြားအကြောင်းအရာတွေများစွာနှုတ်ကပတ်တော်ဝင်ငါဖို့စဉ်းစားပါမယ်ဖယားရှင်ဟာဒီကနေ့ကျမကိုနှိုးဆော်တယ်ဒီနှုတ်ကပတ်တော်နဲ့ကျမကိုအသစ်ဖန်ပြန်လဲစကားပြောတဲ့အခါမှာဒီနေ့အသင်းတော်ကိုကျမကိုခွန်အားပေးခဲ့တဲ့ဖယားရှင်ဒီကနေ့အသင်းတော်ကိုပြန်လဲစကားပြောဖို့ဖြစ်တယ်ဆိုတာကျမခံစားတဲ့အခါမှာဖယားရဲ့ကြီးစွာကိုချီးမွမ်းတဲ့ဒီနှုတ်ကပတ်တော်ကိုကျမပြန်လဲဝင်ငါချင်တာဖြစ်တယ်ဒီနှုတ်ကပတ်တော်ဟာသင်အတွက်ဖြစ်တယ်ဒီနေ့ကမ္ဘာလောကကြီးမှာပူဆွေးနေတယ်ကျမတို့မြန်မာပြည်ဆိုအခြေအနေအမျိုးမျိုးပြောင်းနေတယ်တုံလုံးအတက်အကြအနိုင်မြင်အယံမဲ့အတက်ကျန်းနဲ့အကြကျန်းနဲ့အကြမကြမအကြပါလေအန်တီစိတ်တက်တဲ့ဒီမှာအန်တီမော်လီယာနော်အကြကတော့စိတ်တက်အတက်ကတော့ကုံစင်းတော့စီစေးဆန်စေးအမျိုးမျိုးတက်တယ်အခုဆိုစီတွေတန်းစီကြတယ်မနေ့ကကျမတို့နားမှာစီကားရောက်လာတော့တန်းစီကြတာလူတွေအများကြီးပဲစီဟိုဘာလဲရေသန့်မှုပလင်းလေးတွေနဲ့ရန်လဲဖြစ်ကြသေးတယ်အဲ့ဒါနဲ့စီတော့အကောင်းဆုံးရောင်းတာမဟုတ်ဘူးစားအောင်စီဒါပေမဲ့ဈေးတွေအလန်းကြီးနေတဲ့အခါမှာနည်းနည်းတက်တက်တသာရမယ်ဆိုတော့ကြိတ်ကြိတ်တွန်းသူတို့တွေအားပေးကြဝယ်ကြတာဖြစ်တယ်ကိုမရလိုက်မှစိုးလို့တယောက်နဲ့တယောက်ကိုထက်ဦးအောင်အရှိတိုးတယ်ဆိုပြီးတော့ရန်အောင်ဖြစ်နေကြတယ်ဒီနေ့ပေါ့နော်ကျမတို့မြန်မာနိုင်ငံကြီးမှာခက်ခဲမှုတွေရှိတယ်ကျမတို့လည်းစီတွေကားစီတွေထည့်ရတဲ့အခါကျတော့စီဓာတ်စီဆိုင်ရှိရောက်တိုင်းဈေးနှုန်းကိုကြည့်တယ်ကိုထည့်နေကြစီဈေးနှုန်းကြီးဟတ်တက်သွားပြန်ပြီဘလောက်တက်သွားပြန်ပြီဆိုပြီးတော့နေ့တိုင်းအတက်တွေပဲရွှေစည်းတဲ့ကြောက်ခမန်းလေးလေးတက်တယ်ဒါမဲ့ခွန်အားရပါတယ်ဒီနေ့ဆရာအောင်ကိုမြတ်ဆရာကျော်ပြောတာနားထောင်တော့သူတို့နာကျူးကျော်အပွဲတွေဒေါ်လာစည်းဘလောက်တက်လဲရွှေစည်းဘလောက်တက်လဲစိတ်ဝင်စားကစွန်းရွက်နဲ့ငပိအကျိုးမတက်ရင်ပြီးရောအဲ့ဒါလဲတစ်မျိုးလွတ်မြောက်တာပဲဟာလေလုယာဒီနေ့ဖယားကလေကျမတို့ဘာတွေပူပန်နေလဲဖယားသိတယ်ဘာတွေစိုးရိမ်နေလဲဖယားသိတယ်ကျမတို့ဝင်ငွေတွေတော့မတက်ဘူးလစာတွေကမတိုးဘူးဒါပေမဲ့တိုးနေတာကုံစင်းနှုံးတွေဖြစ်နေတယ်။ဒါနဲ့လူတွေကစိတ်ပူပြီးသွေးတွေတိုး။စီးချိုတွေတက်အတက်တွေကြီးပဲနော်။အကြဆိုလို့အန်တီမော်လီပြောလို့စိတ်တက်။စိတ်တက်ပဲကြည့်တယ်။ကျမတို့ပူပန်မှုတွေအမျိုးမျိုးရှိတယ်။ဒါပေမဲ့ဖခင်ရဲ့နှုတ်ကပတ်တော်ဂတိစကားဒီကနေ့ကျမတို့ကိုစကားပြောနေတယ်။ဖခင်ကကျမတို့ကိုဖိတ်ခေါ်နေလေ။ငါသားတွေငါသမီးတွေသင်တို့ဘာတွေဝင်လင်းနေလဲ။ဘာတွေပူပန်နေလဲ။ငါထံကိုလာခဲ့ပါငါချမ်းသာပေးမယ်လို့ကျမတို့ကိုဖိတ်ခေါ်နေတာဖြစ်တယ်ငါထံကိုလာခဲ့ပါငါချမ်းသာပေးမယ်လို့ကျမတို့ကိုဒီကနေ့အတိလင်ဖိတ်ခေါ်နေတာဖြစ်တယ်ငါထံမှာလာခဲ့ပါငါထံမှာနီးခံလိုက်ပါငါဟာနူးညံ့သိမ်မွေ့နှိမ့်ချတဲ့စိတ်တော်ရှိတယ်ငါတဘိုးဟာထမ်းလွယ်တယ်ငါဝင်ဟာပေါ့တယ်လို့ဘုရားကပြောနေတာဖြစ်တယ်ဒီနေ့ကျမတို့လူလောကမှာအသက်ရှင်တဲ့အခါမှာဝင်တော့မရှိတဲ့သူမရှိဘူးကျမတို့မိဘတွေဟာဝင်းဒုတ်ရှိသလိုကျမတို့ကလေးတွေလည်းအော်သူတို့ကိုကျမတို့ထမင်းပုံမှန်ကျွေးနေတယ်သူတို့ကြောင်းလာကတွေကျမတို့ပဲပူတယ်သူတို့မုတ်ဖိုးတွေကျမတို့ပေးတယ်
ဒါပေမဲ့လေသူတို့ဟာသူတို့ပူပန်ခြင်းရှိတယ်သူတို့ចောင်းစာနဲ့သူတို့កိစ္စနဲ့သူတို့ကျမတို့လောကမှာចမ်းမာရေးစိတ်ចမ်းမာရေးလူចမ်းမာရေးကောင်းရင်ဝင်ထုတ်ဆိုတာရှိတယ်ဒါကြောင့်ငါကပဲဒီဝင်ထုတ်တွေရှိပါလားငါကပဲဒီပူပန်မှုတွေရှိပါလားငါလည်းငါကပဲမိသားဝင်လင်းနေပါလားလို့မစင်းစိုးမစိုးရိမ်ပါနဲ့ပဆိုင်ရှာတဲ့အိမ်တော်ဦးစီးတွေကငွေကြေးအသုံးလို့စိတ်ပူတယ်လို့ဒီနေ့အိမ်ရှင်မတွေလည်းအိမ်ထောင်ရှင်ယောက်ျားပေးတဲ့ပတ်စံနဲ့ဘလို့လောက်အောင်သုံးမလဲဆိုတဲ့ဝင်ထုတ်ရှိတာဖြစ်တယ်။ကျမတို့မှာအမျိုးမျိုးဝင်ထုတ်တွေရှိတယ်။ဒါပေမဲ့အဲ့ဒီဝင်ထုတ်ရှိနေခြင်းဟာသင်ဟာအသုံးတည့်သောသူဖြစ်လို့ဖြစ်တယ်အာမင်။သင်ဟာကျမ်းမာသောသူဖြစ်လို့ဖြစ်တယ်။ဒီကနေ့ဘသူဟာဝင်ထုတ်မရှိဘူးလဲ။စိတ်ကျမ်းမာရေးမကောင်းတဲ့သူတော့ကျမတို့ဝင်ထုတ်မပေးဘူး။သူ့ရဲ့ဝင်ပဲကျမတို့ထမ်းလိုက်ရမှာဖြစ်တယ်။ဒါကြောင့်ကျမတို့ဟာပုံမှန်လူတယောက်လောကမှာဖြစ်တည်တယ်ဆိုရင်ကျမတို့မှာဝင်ရှိပါတယ်။ဒါကြောင့်ဖခင်ကလည်းမင်းဟာဝင်ထုတ်မရှိဘူးလို့မပြောဘူး။ဝင်ပေါ်ရမယ်၊တတ်တာရမယ်။ငါတဘိုးကထမ်းလွယ်တယ်၊ငါဝင်လဲပေါ်တယ်။ဒီနေ့ကျမတို့မိသားစုမှာရှိတယ်၊ကျမတို့ထမ်းရတဲ့ဝင်ထုတ်ရှိရင်အဲ့ဒါဖခင်ပေးတဲ့ဝင်တွေပါ။ဖခင်ရှင်ကျမတို့ကိုတတ်နိုင်မယ်၊မဆမာမို့လို့ကျမတို့ကိုထမ်းစေတာ။ကျမတို့ကအဲ့ဝင်နေကိုတောင်းဝင်ထမ်းဆောင်တဲ့အခါမှာအောင်မြင်သွားတဲ့အခါမှာဘသူကပဲကျေးဇူးပြုလဲဖခင်ကျေးဇူးပြုပြီးအောင်မြင်သွားတဲ့အခါမှာမျက်နှာသားကျမတို့ရတယ်ကျေးဇူးတော်ကကျမတို့ခံစားတယ်ဩအဖေကိုကျေးဇူးတင်လိုက်တာအဖေမိသားစုကိုဒီလောက်ခက်ခဲတဲ့အချိန်မှာတောင်းဝင်ယူလို့အမေကိုကျေးဇူးတင်လိုက်တာအမေဒီလောက်ခက်ခဲတဲ့အချိန်မှာတောင်းဝင်ယူလို့ဒါပေမဲ့ဘသူကဖြည့်ရှင်ပေးမယ်လို့ကတိထားလဲဖခင်ဟာလေလုယာဖခင်ကဖြည့်ရှင်ပေးမယ်မဆာပေးမယ်လို့ကတိထားတာဖြစ်တယ်ကျမတို့ကိုကူညီမဆာချင်တဲ့သူတယောက်ရှိတယ်။အဲ့ဒီမဆာချင်တဲ့သူဟာကျမတို့ကိုကူညီချင်လွန်းလို့လောကကပါကြီးထဲကိုကောင်းကင်ဘုံစည်းစိမ်အားလုံးကိုစွန့်လွတ်ပြီးလာခဲ့တာဖြစ်တယ်။ကျမတို့ကိုဝင်ပော့စေချင်လို့တက်တာစေချင်လို့လွတ်မြောက်စေချင်လို့ကျမ်းမာခြင်းကိုအပိုင်ပေးဖို့ဖြောင်းမတ်ခြင်းကိုအပိုင်ပေးဖို့အသွေးအသက်နဲ့လဝါးကားတိုင်းမှာအသေးခံတာဖြစ်တယ်။ဖယားရှင်ဟာကျမတို့ကိုဘလောက်ချစ်တယ်လဲဆိုရင်သူ့ရဲ့သားတော်ကိုဝင်ပေးခဲ့တဲ့ဖယားဟာသားတော်နဲ့တကခတ်သိမ်းတော့အရာဘာလို့မပေးဘဲနေမှာလဲလို့နှုတ်ကပတ်တော်ကဖော်ပြထားတာဖြစ်တယ်။ယောမအော်တော်အခန်းကြီး၈ထဲမှာကျမတို့ကိုဖော်ပြထားတာဖြစ်တယ်။ဒီနေ့ရှင်မသက်ခရစ်အခန်းကြီး၆မှာသင်တို့ဘာတွေစိုးရိမ်နေလဲ။ဘာတွေအတွက်ပူပန်နေလဲ။ဘလို့စားရမလဲ။ဘလို့တောက်ရမလဲ။ဘလို့ဝင့်ရမလဲ။သင်တို့ဘာလို့ပူပန်နေတာလဲ။အစာထက်အသက်မြတ်တယ်မဟုတ်ဘူးလားအဝတ်ထက်ကိုမြတ်တာမဟုတ်ဘူးလားတုံးနေပင်ကိုတော့ရှောလို့မဟုတ်မိကြီးတဲ့ตาရဲ့အဝတ်နဲ့ဖုံးလွှမ်းတယ်ဖယားရှင်ခွင့်မပြုတ်ရင်စံငယ်လေးတကောင်တော့မြေပေါ်မှာကြောက်ခွင့်မရှိဘူးသင်တို့ကစံငယ်တွေထက်မြတ်တယ်သင်တို့ဒီထိုးအရာတွေကိုအသုံးလေကြောင်းကောင်းကင်ဘုံ၌ရှိသောဖယားသိတယ်ဒီနေ့သင်ဘာတွေဝင်ထုတ်ဝင်ပိုးဖြစ်နေလဲဒီနေ့ဖယားเจ้าကိုလာပေမဲ့ငါတို့ပဆန်အိတ်ကတ်ထဲမှာပဆန်ကနဲနေတယ်မနဲ့ပြန်မိသားစုဘလို့စားမလဲဘလို့တောက်မလဲဒီလဆာနဲ့ဘလို့ရက်တီမလဲဒီအလုံးမရှိပဲနဲ့ငါရဲ့ဝင်ငွေတွေရှိတဲ့ဟာလေးတွေသုံးနေတာယော့ပါနေပြီဖယားခင်ဘလို့လုံမလဲသင်ဘာတွေပူပန်နေလဲဖယားသိတယ်သင်ဘာလိုလဲဖယားသိတယ်သင်ဘိုက်ထဲမှာဘယ်နှကီလိုထဲမှာဘိုက်ပြည့်တယ်ဆိုဖယားသိတယ်ဟာလေလုယာကျမတို့ဘိုက်ထဲမှာဥပနခွေရှိဖယားသိတယ်သင်အစာကြီးရင်ကြီးတယ်လို့အစာနဲ့ရင်နဲ့တယ်လို့ဖယားကျွေးနိုင်တယ်ဆောင်ငယ်ကလေးဟာသူ့ကိုခန္ဓာထက်ပူပြီးနှဆတော့အလေးချိန်စားမှသူဘိုက်ဝတယ်တဲ့ဒါပေမဲ့ဆောင်ငယ်တကောင်မှထမင်းငတ်လို့မြေပေါ်ကြောက်ခွင့်ဘုရားမပေးသေးဘူးဘုရားအခွင့်မရှိရင်ဘယ်ဆောင်ငယ်လေးတကောင်တော့မြေပေါ်ကြောက်ခွင့်မပေးဘူးဒီနေ့သင်ဟာသူ့ရဲ့ပတိငင်လူဖြစ်တယ်ဟာလေလုယာဟောဟာလေလုယာပတိငင်တရားသင်တဲ့ယေရှုရဲ့အသွေးတော်နဲ့ယိုးဝေထားတဲ့သူဖြစ်တယ်သင်ဟာဘုရားနဲ့သက်ဆိုင်တဲ့သူတွေဖြစ်တယ်ဒီနေ့ဆရာအငယ်လေးကပတိငင်လူဆိုတဲ့ခွေထုတ်တာကျမတို့အတွက်ကောင်းကြီးသူကိုဖျားတကယ်ဒီနေ့ဒီတချင်းဆိုစေတာကျမတို့ကိုစကားပြောနေတာသင်ဟာတာမန်လူမဟုတ်ဘူးဖျားရဲ့ပတိငင်တရား၌ဟာလေလုယာပတိငင်ပြုထားတဲ့လူပတိငင်ဆိုတာဘလောက်အထီးခိုင်မြဲတယ်လဲလုံးဝမပြောက်ပြက်နိုင်တဲ့သစ္စာတရားဖြစ်တယ်ခွာလို့မရတဲ့အရာဖြစ်တယ်ဟာလေလုယာသင်ဟာယေရှုခရစ်တော်နဲ့တလုံးသွားတဲ့ဖြစ်နေမှာတော့သင်ရဲ့ပူပန်သမျှစိုးရင်သမျှဝင်ထုတ်ဝင်ဖို့အားလုံးကိုသူဖြည့်ရှင်းပေးမှာပေါ့သူတာဝန်ယူပေးမှာပေါ့လွန်ခဲ့တဲ့နေ့ရက်ဒီမှာလည်းတာဝန်ယူခဲ့တယ်မဟုတ်ဘူးလားဘာဖြစ်လို့ဒီကနေ့ကျမတို့ဟာအခြေအနေပေါ်မှာခံစားကြေခွန်းနေမှာလဲအခြေအနေအားလုံးအထက်မှာရှိတဲ့ဘုရားသခင်ကျမတို့ကိုကယ်မဲ့ဘုရားယေရှုပြုမဲ့ဘုရားမဆာမဲ့ဘုရားသူဖယားကကျမတို့ကိုကြွေးကြော်နေတယ်ခေါ်ဖိတ်နေတယ်
ဝင်လင်းနေလားငါသားရေဝင်လင်းနေလားငါသမီးရေငါစီလာပါအာမင်ငါဟာချမ်းသာပေးမယ်လို့ကျွန်မတို့ကိုအတိအလင်းဖိတ်ခေါ်နေတော့အရှင်ဘုရားဖြစ်တယ်။သူတက်နိုင်တယ်ဟာလေလုယာဒီနေ့သမချမ်းစာဆရာခွာပြည့်တဲ့ချင်းဆက်38နှစ်လုံးလုံးအနာရောဂါလည်းပျောက်စေနူနာတွေကိုတန်ရှင်းစေတယ်လာဇရုဟာသေပြီးလေးရက်လုံးနဲ့သေပြီးပုတ်လောက်ပြီးနံလောက်ပြီးဆိုတဲ့သူတော်မှမိန်တော်မူသောစကားတစ်ခုနဲ့ထားမြောက်သေးတယ်ဆိုရင်သင်ဘဝမှာဘယ်အစိတ်အပိုင်းနေသင်ဘဝမှာပြတ်တောက်နေပြီးတော့ကုန်ဆုံးနေပြီးလို့ခံစားလေယေရှုခရစ်တော်ရဲ့အမိန်တော်တစ်ခုရှိအရာခတ်သိမ်းဟာအစဉ်ပြေတော့အခွင့်ကိုပေးမှာဖြစ်တယ်သူရဲ့ဂတိတော်ဟာသင်အတွက်လုံလောက်တယ်သူရဲ့မဆာခြင်းဟာသင်အတွက်လုံလောက်တယ်ဘသူဟာစိုးရိမ်ခြင်းနဲ့မိမိအသက်တောက်တထောင်လောက်တိုးနိုင်မှာလေစိုးရင်ချင်းနဲ့အသက်မရှိပါဘူးအသက်မတိုးပါဘူးအသက်ပဲတိုးမှာသူ့အိမ်ပဲတိုးမှာဒါပေမဲ့ဒီကနေ့ဖယားရှင်ဟာကျမတို့ကိုဘာပြောနေလဲငါသားရဲ့ငါသမီးရဲ့ဘာတွေဝင်ထုတ်လေးလံနေလဲဘာတွေပင်ပန်းနေလဲငါစီလာပါငါချမ်းသာပေးမယ်ငါဟာနူးညံ့တိမ်မွေးနှိတ်ချသောစိတ်တော်ရှိတယ်ငါထံမှာနီးခံပါလို့ပြောနေတာဖြစ်တယ်ကျမတို့ကလူတွေလာတဲ့အခါမှာအကူကြီးအမြဲတောင်းတဲ့အခါမှာကျမတို့ကလေသိပြီးတော့စိတ်ရှည်တဲ့သူမဟုတ်ဘူးဟိုလူကတစ်ချိန်လုံးပတ်စံတောင်းနေသူ့ကိုတော့သိစကားပြောလို့မဖြစ်ဘူးလူတွေကလေပြဿနာတော့မလာနဲ့လူပဲလာပါကျမတို့ရဲ့အကူအညီတွေအကူအညီတောင်းဖို့ဆိုလဲတစ်ခါချီးလို့ရမယ်နှစ်ခါချီးလို့သုံးခါကအစင်မပြေတော့ဘူးလူတွေမျက်နှာကြည့်ရတဲ့အခါလဲမျက်နှာသွားပြီးအကူအညီတောင်းတဲ့အခါလဲမျက်နှာကြည့်ရတယ်အချိန်နေကြည့်ရသေးတယ်ကိုယ်ဆရာတမန်တော်မျက်နှာအနေထားကြည့်ရသေးတယ်ငါဒီပြောလိုက်တာလက်ခံပါမလားငါကိုကူညီပေးပါမလားအကူညီတောင်းဖို့တော့စုတော်တောင်းသွားရတယ်မလွယ်ဘူးဒါပေမဲ့ဘုရားရှင်ဟာဘလောက်ကောင်းမြတ်လဲငါဟာနူးညံ့တိမ်မွေးနှိမ်ချသောစိတ်တော်ရှိတယ်ဟာလေလုယာ။ Oh ဘုရားရှင်ဟာကျမတို့ကိုလေရှိသည့်တိုင်းဖြစ်သည့်တိုင်းလက်ခံပေးဖို့အစဉ်သင့်ရှိတယ်။မင်းကိုတစ်ခါကူညီပြီးတော်ပြီလို့မပြောတော့ဘုရားအကြင်ကြင်ကူညီဖို့အစဉ်သင့်ရှိတော့ဘုရားသာဝရအတွက်တာဝန်ယူတဲ့ဖခင်ဒီနေ့ဘဝအတွက်လွယ်လွယ်လေးပါတသက်လုံးအတွက်သာဝရအတွက်တောင်းမှာအသက်ပေးပြီးယူရင်တော့ကဲတင်တဲ့ဖခင်ဒီနေ့ဘဝဒီနေ့ရှောက်လန်းတဲ့နေ့ရဲ့အစဉ်တိုင်းအတွက်ဖခင်ရှင်ဟာတင့်ကိုဂျေဆုပြုဖို့လွယ်လွယ်လေးပါဖခင်ရှင်ကကျမကိုတစ်ခေါက်ပြောခဲ့တယ်ဒီနှုတ်ဘက်တော်အဖြစ်ဖခင်ရဲ့နီးလန်းဘတော်မှမကုန်ဘူးတဲ့ငါထက်မှနီးခံပါဖခင်ကဖခင်ရဲ့နီးလန်းဘတော်မှမကုန်ဘူးမိတ်ဆွေဖယားမလေးအမြဲတမ်းနီးလန်းအသက်ရှိတယ်ဖယားမလေးလမ်းအသက်ရှိတယ်တကားအသက်ရှိတယ်ကျမတို့ကတော့ပတ်စံချီးရမယ်သူလည်းကုန်ပြီအကူအညီတောင်းမယ်သူလည်းကုန်ပြီဆွေမျိုးလည်းအစင်မပြေတော့ဘူးဒါပေမဲ့ဖယားမလမ်းရှိတယ်ဒီမှာနှုကျင်ကိုလမ်းတွေ့ရတဲ့တကူတော်တတိယကျမတို့ဒါဝိဒ်တဲတော့ချီးမွမ်းခြင်းမှာပါဝင်တော့တရက်တော့နှုကျင်တို့အိမ်မှာမိပြတ်သွားတယ်မိတာမဆောင်လို့အဲ့ဒါနဲ့နူဂျင်ရဲ့သားကျမတို့ဆီကအမှုတော်ဆောင်ဆရာမွန်းကသူကည7နိုင်နဲ့12နိုင်တရက်မပြတ်ဘူးနော်အဲ့ဒီညတိုင်း7နိုင်ရနေ12နိုင်သူ့ရဲ့ချင်းမွန်ကိုကိုွယ်ချင်းခွန်အားယူခြင်းနဲ့သူတွေဒါဝိတ်တဲတော့ဇွန်အကောင့်ကိုတောင်းလို့ရတယ်24နိုင်ချင်းမွန်ချင်းတစုံတယောက်ဟာအမြဲချင်းမွန်နေတယ်အဲ့ဒီဇွန်ထဲမှာကျမတို့အသင်းတော်ကပြည်တွင်းပြပအသင်းတော်တွေအားလုံးပူပေါင်းပြီးလှုပ်တယ်ဆရာမညံကဦးဆောင်နေတယ်ဒါနဲ့အဲ့ဒီညမှာဖယားကဘလောက်ချင်းချက်လဲဆိုသင်းအုပ်ဆရာကြီးအဲ့ဒီဇုံးကိုဝင်တာမဟုတ်ဘူး तू မအားဘူး तू အမေရိကနေဒါပေမဲ့အဲ့နေ့မှာကျမကဆရာမွန်းရဲ့ရှေ့မှာကျမလည်းဖယားကိုချီးမွမ်းဖို့ကျမတတ်နိုင်တာဘာမှမရှိဘူးတနားရီလောက်တော့ချီးမွမ်းခြင်းနဲ့ဆိုပြီးတော့ဆရာမညံတို့ဆရာတနားရီအချိန်ယူထားပါတယ်အဲ့ဒါကျမနောက်မှာဆရာမွန်းအဲ့နေ့ကျမချီးမွမ်းတဲ့အချိန်ဆရာကဝင်လာတယ်ဇုံးထဲမှာဆရာရှိတယ်ကျမရှိတယ်ဆရာမညံရှိတယ်ဒါနဲ့ဆရာမွန်းကမို့ကျမအချိန်ပြီးတော့ဆရာမွန်းဝင်ဆရာမွန်းတို့အိမ်ကြီးပြတ်သွားပြီ Wi-Fi လည်းမရှိတော့ဘူးဆိုတော့သူတို့မဝင်နိုင်တော့ဘူးသူတို့ပေးရမယ့်ပတ်စံဟာ6သိန်းကျော်တယ်အဲ့ဒီအတွက်သူတို့ရှာဖွေနေတယ်မနေ့ပြန်ဖြည့်ရှင်းဖို့ရန်အတွက်သူတို့လိုက်ချနေတယ်ဆိုတော့လောက်ဆရာမညံကပြောတဲ့အခါမှာ Zoom ထဲမှာကွတ်တီကျမလည်းမထွက်သေးဘူးဆရာလည်းဝင်လာတဲ့အချိန်ဆရာကဆမကြလေဒါဆိုရင်ဂျာလေအဲ့ဒါဖြည့်ရှင်းပေးမှဖြစ်တဲ့အသင်းတော်ကူညီဖို့လို့ကုလိုက်လို့ပြောတော့ကျမကဆရာကိုဟုတ်ကဲလို့တော့ကျမပြောတယ်ဟုတ်ကဲလို့ဗဇက်ကပြောပြီးမှကျမစိတ်ထဲမှာဗာစင်းစားမိလဲဆိုတော့
မီတာကမဆောင်တာအမှုတော်ဆောင်ထဲမှာအများကြီးမီတာကအကျွေးတွေရှိနေကြတာအမှုတော်ဆောင်မိသားစုတွေမှာအများကြီးဒီမွန်ဆရာမွန်တယောက်တည်းမဟုတ်ဆရာမွန်ကိုစိတ်ထဲမှာစဉ်းစားတာဆရာမွန်ကိုကူညီရင်ကျန်တဲ့သူတွေကသိရင်ကျန်တဲ့အမှုတော်ဆောင်တွေကူညီဖို့ဘယ်လိုလုပ်တော့မလဲကျမဆက်ချင်းစိတ်ပူလိုက်တာနော်ဖယားရှင်ချက်ချင်းဖြည့်ရှင်းပေးတယ်အဲ့ဒီဇွန်ထဲမှာရှိတဲ့တယောက်ကကျမတို့ပြောနေတဲ့စကားအတန်ကိုကြားပြီးတော့ဗီဒီယိုတော့မဖွင့်ပါဘူးသူ့အတန်ထွက်လာတယ်ဒါဆိုရင်ဆရာမွန်ကိုသိတာလည်းမဟုတ်ဘူးဒီလိုပဲချီးမွမ်းနေတဲ့အထက်မှာသူကအကောင့်ထဲမှာဒီလိုပဲယုံကြည်သူတယောက်အနေနဲ့ prison worship ကြိုက်လို့ဝင်နေတာကျမပြီးမယ်တဲ့ hallelujah ဟိုးညတကောင်မှာဖခင်ကအလုံးလုံးနေတာဒါနဲ့ညတကောင်မှာဆရာမောင်ကိုချက်ချင်းဖုံးဆက်တယ်သူလည်းမအိပ်ဘူးကျမဖုံးခေါ်နေတော့ကိုနမိတ်လကနေနေတိုင်းတရက်မပြတ်တပတ်မှ9ရက်တနာီကိုတော့ကိုချိတ်ချက်ပြီးချီးမွမ်းတာဖယားရှင်အလုံးလုံးနေတယ်နေတော့ရဲ့အဲ့ဒီမီတာကကိုဖြည့်ရှင်းမဲ့သူရှိတယ်နေတော့ဒီဖုန်းနံပါတ်ကိုပေးလိုက်ပြီးသူနဲ့ဓာတ်ရိုက်ဆက်သွယ်ပြီးတော့ဖြည့်ရှင်းလိုက်ဆိုတကယ်နောက်နေ့ချက်ချင်းပတ်စံပို့တာဟာလေလုယာဖယားမှနီးလန်းရှိနေတာဖယားမှနီးလန်းရှိနေတာအဲ့ဒီအရာတွေချိတ်ချက်အောင်ဖယားကလုံနေတာဆရာကဇွန်ထဲမှာလာတာမဟုတ်ဘူးအဲ့ဒီညမှာကွတ်တီဆရာကဝင်ကြည့်တာအဲ့ဒီညမှာကျမတို့အချင်းရှိနေတာဟာလေလုယာဖယားရဲ့အချင်းချက်ဟာအန်အောဘွေရာဖြစ်တယ်ဒီနေ့ဖယားရဲ့နီလန်းဘယ်တော့မှမကုန်ဘူးမိတ်ဆိုရင်တင်းတွေ့ဖယားသခင်ဟာလေတကားအမြဲတချက်ပွင့်ခိုင်းနေဤသေးလားလူမျိုးတွေအရှိန်မှာပင်လယ်နေအနောက်မှာအေကုသူစစ်သားတယ်ဘသူကဲမလဲဘလို့လုံမလဲဒီဒုက္ခတွေကြားတယ်ငိုကြွေးနေတဲ့အချိန်မှာပင်လယ်ကိုကုနေချမ်းခွဲစီတော့ဖေယားလမ်းကိုဖြစ်စီတော့ဖေယားဒီကနေ့သင်ဘဝမှာအရှိန်မှာပင်လယ်နေလို့အနောက်မှာအေကုစစ်သားလေလို့မုန်းချက်နေလားခက်ခဲနေလားပူဆွေးနေလားငါ့ကိုဘသူကဲမလဲငါ့ကိုဘသူမဆမ်းမလဲဒီကျမ်းမာခြင်းဒီအနာယောဂါโอ้ดีอคักแค้ปยัตนาดีอจุเอตองจีดีอลุอสินมะเปยซิจีนเนพยาทะคินตีเดพยาทะคินติงโกตีเดพยาทะคินนีลันเบร้องมามะกုံบูฮาเลลูยาพยาเยนีลันเบร้องมามะกုံบูพยาฮาติงโกอั้นอ้อบวยานีลันเนนมัยลักษณะปิ่วเปบอสินติงชีเดพยากะเจซูปิ่วเดจมะกะนอกจုံโลเสียအသင်းတော်ထဲမှာအမှုတော်ဆောင်နေထဲမှာကြုံကြိုက်သွားတယ်လေဝင်းဒိုးတင်နေအမှုတော်ဆောင်နေကစိတ်ပူလို့ဆူတောင်းနေလားမသိဘူးအားလုံးဆူတောင်းတာဆရာမွန်းအတွက်ပဲဖရားအဖြစ်ရှင်းတာမဟုတ်ဘူးအမှုတော်ဆောင်နေတော်တော်များများအိမ်ကလေမီတာစားမပေးတာတာကြတော့အမောင့်တွေက9သိန်းနေ6သိန်းနေ9သိန်းနေစုံနေတာပဲဒါမဲ့ဖရားဟာသူတို့ရဲ့ဆူတောင်းတဲ့ဖရားကြားတယ်ဖယားဖြည့်ရှင်းပေးတဲ့ဆရာကိုနောက်နေ့ချက်ချင်းကျမဆရာလို့သူတို့တအိမ်မဲမဟုတ်ဘူးဒီလိုဖြစ်မှာအများကြီးမကြခင်ပြက်တော့မယ်မိတွေဘလို့ပြောတာနဲ့ဆရာမနေနိုင်ဘူးဟာလေလုယာနီလန်းရှာပေးပြီးတော့မပေးရသေးတဲ့သူအကျွေးတင်နေတဲ့သူတွေမတက်နိုင်တဲ့သူတွေကူလိုက်ပါဆိုတဲ့တကားပွင့်လာတယ်ဖယားမှနီးရှိတယ်မိတ်ဆိုရင်ဖယားဟာကျေးဇူးပြုနိုင်တယ်သူပြောတဲ့စကားကိုနာခံဖို့ပဲဒီနေ့ရာဇဝင်ချုပ်ဒုတိယစာဆောင်အခန်းကြီး20ထဲမှာကျမတို့ခဏခဏသိတဲ့အကြောင်းအရာယောရှဖဲနဲ့ယူဒပီသူတွေထဲမှာယဲသူတွေပလက်ဝိုင်းနေတာစီယာတောင်သားတွေကလည်းလာတိုက်တယ်အာမျိုးအမျိုးသားနဲ့မောဘအမျိုးသားလာတိုက်တယ်ဟာယောရှဖဲမင်းကြီးတအားစိတ်ပူတယ်ငါတို့ဘလို့လုံမလဲဘလို့ယင်ဆိုင်မလဲယဲသူကစစ်မျက်နှာတစ်ဖက်တည်းဆိုတော်သေးတယ်အခုစီရတောင်သားကိုအာမျိုးအမျိုးသားမောဘအမျိုးသားကိုယ်တော်မှတပါအချားမရှိဘူးသူပြည်သူတွေကိုပြောတယ်ငါတို့ဆူတောင်းရအောင်အစာရှောင်မယ်ဖယားမျက်နှာရှာမယ်သူတို့အားလုံးတိုင်းပြည်တစ်ခုလုံးဆူတောင်းတဲ့ခါမှာဖယားဟာသူတို့ဆံမှာဗျာဒိတ်တော်ရောက်လာတယ်ပရောဖက်တော်တွေကစကားပရောဖက်တွေပြုလာကြတယ်စင်မှုဟာကိုတော့အတာဖြစ်တယ်အာမင်ဆရာထန်တောင်းတခြင်းဆက်ထားတယ်စင်မှုဟာကိုတော့အတာပဲဒီရန်သူတွေအလုံးအင်းကြောင့်မင်းတို့စိတ်မပြတ်နဲ့စိတ်တက်မကြနဲ့စင့်မှုဟာကိုတော့အတာဖြစ်တယ်။သင်တို့ဟာတည်ကြည်စွာမတ်တပ်နေပြီးတော့ထာဝရဘုရားပြုတဲ့ကျေးဇူးကိုမြင်ရမယ်အာမင်။မနှက်ပြန်နေချီးသွားကြပါ။ဖခင်ရဲ့မိန့်တော်မူသောစကားရောက်လာခါသူတို့ချီးမွမ်းကြတယ်။ကျေးဇူးတင်တယ်ကိုတော့
ထိုးရန်သူတွေဟာရှိနေပါတယ်ဒါပေမဲ့ယင်ဆိုင်ရဲတဲ့တတိကိုဘုရားပေးတယ်မနှက်ဖြံမှာဖြာဝရဘုရားပြုတဲ့အမှုကိုမြင်ရတော့မယ်ဆိုတော့သူတို့ယုံကြည်တဲ့အခါမှာမနှက်ဖြံနေမှာယောရှုဘမင်းကြီးချီတက်တခြင်းတယ်တွေကိုစပြီးတော့ချီတက်စေတယ်တခြင်းတွေတီးခတ်တယ်အိုးတခြင်းတွေဆိုတယ်ထာဝရဘုရားသည်ငါ၏ကြောင့်ငါ၏မျိုးယိုငါကိုခဲလွတ်တော်အရှင်ငါ၏ဖျားနော်ကျွန်မဆိုတာနှိမ့်သွားတယ်ဆက်မဆိုတော့ဘူးအိစာသားကိုပြောချင်တာထာဝရဘုရားငါရဲ့ကြောင့်ငါရဲ့ရဲတိုင်ငါခိုးလုံရဖြစ်တယ်ငါကိုကဲတင်တဲ့အရှင်ဖြစ်တယ်တခြင်းနဲ့ဆိုချတယ်ပြီးရင်ဆရာထတောင်ဆက်တဲ့စင်မူဟာကိုတော့အတာပဲတွေဆိုကြပြီဟာလေလုယာကိုတော့လှုပ်ပေးမယ်ဟာလေလုယာโอ้ตะชินนี่ซูเรอะคามาพะยาရှင်อ่ะบ่ลุเลยไอ้นี่ซี้อ่ะตองต้าดิตะเผ็ดมาเลยอามออမျိုးต้าเนี่ยม้อบะอမျိုးต้าดิอ่ะทาวระพะหาช้องเมี้ยงสีเด้ตรุก็อิงกะยูราหลูโกต้ายโพตวาดาดาเมพะยาหาซิมุหางะอะตาผิดเด้โลพะยากวนญะนาโกชาบีพะยานีลั้นโกชาเด้คามาจีนเมี้ยงยาเด้ก็พะยาโกขอเด้คามาพะยากะตรุโกขออัสวะตัตติเนี่ยพะยาปยาเด้ยောက်ลาเด้အဲ့ဒီအတိုင်းသူတို့ခြေလန်းတဲ့အခါမှာသူတို့လှန်လေးတစ်ချက်ထိုးစရာမလိုဘူးဓာလေးတစ်ချက်တိုက်စရာမလိုဘူးဖယားသခင်ကောင်းမြတ်တဲ့ချီးမွမ်းနေတဲ့အချိန်မှာပဲယန်သူတွေကရှုပ်ထွေးကုန်တာဖြစ်တယ်ဟာလေလုယာဟိုးယန်သူတွေကရှုပ်ထွေးပြီးအချင်းချင်းတိုက်ပြီးတော့အားလုံးတယောက်မကြံရှင်းရှင်းပြက်စီးပြီးတော့သူတို့ယူဒပီသူတွေကမလုပ်ရလဲအဲ့ဒီယန်သူတွေအာမုံအမျိုးသားစီးရတောင်သားတွေနဲ့မောဘအမျိုးသားတွေစီးစိန်ဥစ္စာအလုံးတရက်နဲ့တောင်မလောက်ဘူးဘယ်နှရက်လဲ3ရက်လုံးလုံးအဲ့ဒီကောင်းကြီးတွေယူရတဲ့အခွင့်ကိုဘုရားကပေးတယ်ပြောင်းပြန်လန်ကောင်းကြီးဆိုအဲ့ဒါပဲပြောင်းပြန်လန်ဟာလေလုယာဒီနေ့ငိုနေတယ်ဒီယန်သူတွေကြောက်လို့ငိုနေတယ်ဒါပေမဲ့ဖယားသခင်မှာနီးခံတဲ့အခါမှာဖယားကိုမျောကြည့်တဲ့အခါမှာဖယားဟာလှုပ်ပေးတယ်စင်မှုဟာကိုတော့အတာဖြစ်တယ်တင်ပါကိုကြောက်နေလဲကုံစင်းနှုံးကိုကြောက်သလားမကြောက်နဲ့ကျမတို့လင်မြန်းနဲ့ပြောတယ်စီစေးဘလောက်တက်တဲ့ကိစ္စမရှိဘူးကျမတို့ကားကိုတရက်မပြတ်သုံးနဲ့သွားစရာရှိတာသွားတယ်ဘလောက်ဝေဝေနီနီကားကိုပေးတဲ့ဖယားဟာကားစီဖို့ပေးမယ်စီတိုင်းကြီးမှာစီရောက်ရင်ဖယားဖြည့်ဖို့ပေးမယ်ကျမတို့အလိုပဲယုံနေစီစေးတက်တာကြတာငါတို့နဲ့မဆိုင်ဘူးအဲ့ဒီစီစေးဘလောက်တက်တဲ့ဘလို့ဖြစ်ဖြစ်ဟာလေလုယာစီတိုင်းကြီးမှာစီရော့ရင်အဲ့ဒီစီကိုဖြည့်ဖို့ဖရားမှာတကားရှိတယ်နီးလန်းရှိတယ်ဒီနေ့အထိပဲအံ့ဩစရာပဲကျမအမျိုးသားစီရော့နေပြီစီဖြည့်မှဖြစ်တော့မယ်ဆိုတိုင်းကျမပတ်စံအိတ်ထဲမှာပတ်စံရှိတယ်ဟာလေလုယာတဖြည်းဖြည်းတော့တက်တဲ့အတိုင်းရှိတယ်အရင်က9000နောက်တော့9000အခုတသိန်းကျော်သွားစီတခါတိုင်းကြီးပြည့်ပြည့်လိုက်ရင်တသိန်းကျော်ဒါပေမဲ့ဖြည့်မဲ့အချိန်မှာဖြည့်စရာရှိအောင်ဘယ်ဟာလုံးနေတယ်အဲ့ဒီပတ်စံဘေးကလာလဲမတိဘူးဖယားသခင်စီမှာရှိတယ်အာမင်ကုံစင်းနှုံးနေစံနေဘလောက်တက်ပါစေစီတွေဘလောက်တက်ပါစေသင်မှာဗဇက်ရှိတယ်အာမင်သင်စားရမယ်ဖယားဖန်ဆင်းနိုင်ဗဇက်ကိုဖန်ဆင်းထားတဲ့ဖယားတင်ပါကြိုက်လေဖရားသီးတယ်ကျမတို့ဆီယမတွေအော်ဒီ30လက်အဆောင်မှာသူတို့ကြီးမြောင်းရတယ်ကနေကြီးမြောင်းတယ်လို့တော့ပြောရမှာပေါ့နော်အဆောင်နေတော့သူတို့ကိုဧည့်သည်ခေါ်ခွင့်မရှိဘူးဆွေမျိုးတွေတဲခွင့်မရှိဘူးသူတို့အဲ့ဒါအရန်ချင်းကြတာသူတို့ကနှလုံးသားကြီးမှာတော့သူငယ်ချင်းတွေလည်းခေါ်အိတ်ချင်းတယ်ဆွေမျိုးတွေလည်းခေါ်တဲချင်းတယ်အဲ့လိုခေါ်တဲရပတ်စံပေးရမယ်တရက်နဲ့ဒါနဲ့သူတို့တွေကအာဆွေမျိုးတွေသူငယ်ချင်းတွေဒါကမရှိဒါမရှိအဲ့ခံကြိုးဆိုချင်တော့ခြေလန်းတစ်တွေလှမ်းကြတယ်။ယုံကြည်ခြင်းနဲ့ဆုတောင်းတယ်ဆုတောင်းတယ်။ရန်ကုန်မြို့ထဲမှာအိမ်ငါးခါဆိုတော့လွယ်တာမဟုတ်ဘူး။သုံးသိန်းဒီပတ်ချာလဲဆို3သိန်းနေ2သိန်း2သိန်းခွဲနေ။ဒါမဲ့သူတို့တွေခြေလန်းလှမ်းနေ။ခြေလန်းလှမ်းတဲ့အခါဘုရားကဂျေစုပြုတယ်။ဆီယမညံဆိုကျွန်မမေးတော့အန်အောနေ။ तू အိမ်ငါးတာတဲ့အသင်းတော်မှာပါဝင်တဲ့မိခင်ကြီးတယောက်ကနိုင်ငံခြားသွားတော့မှမဟုတ်ငါးငါးတဲ့အိမ်ကိုမင်းဆက်ငါးပါလားတဲ့သူ့ကိုလာပြောတယ်။အဲ့ဒါ तू อ่ะไอ้ไอ้ကိုဆက်ငားတာလေ तू ဘာမှယူသွားစရာမလိုဘူးအဲ့ဒီအိမ်ရှင်မက तू ပိုင်ဆိုင်နဲ့ရေခဲတစ်တာအဝိရှော်ဆက်အိမ်သုံးပစ္စည်းအလုံးဆက်သုံးမှာဆိုထားခဲ့တာ hallelujah โอ้အဲ့လိုမျိုးနဲ့ကျမတို့တွေအိမ်တစ်လုံးငားပဲငားနိုင်တယ်ဆိုရင်တော့ကျမတို့ဘာဝယ်မလဲအဝိရှော်ဆက်ဆိုတာနောက်ဆုံးပတ်စံနင်းပိုရှန်ရှိမှနမိတ်လက္ခဏာရှိမှဝယ်မှာ
ရေခဲတစ်တာဆိုလဲအပိုရှန်နေရှိပြီနမိတ်လက္ခဏာပြီမှအခုကျမတို့အမှုတော်ဆောင်ဆရာဆရာမလာဆိုအိမ်ငါးခါနဲ့ကုန်တာလေဒါပေမဲ့သူတို့ခြေလန်းတဲ့အခါမှာဖယားလူသမားထောက်ပံ့တယ်ဆရာမစွန်ပြီးနဲ့ဆရာမမိငယ်လဲအိမ်ငါးတယ်တဲ့သူတို့ဝန်တန်လုံးလို့ကျမတို့ကိုခေါ်ပြတယ်သမီးနောင်ကျွေးအဲ့ဒါနဲ့သူတို့အိမ်မှာဘာမှမရှိဘူးဒါပေမဲ့အိမ်ငါးတာတပတ်မပြည့်ဘူး Facebook မှာစာတင်တယ်ရေခဲတစ်တာထဲမှာထဲမဲ့သားငါပဇွန်တွေဝယ်ဖို့ရလို့ရေခဲတစ်တာမှာထဲ့ပြီဆိုတော့ရေခဲတစ်တာပါရှိသွားอยู่ဗောကျမမသိတဲ့အချိန်တပတ်အတွင်းမှာရေခဲတစ်တာတွေနဲ့ရေခဲတစ်တာတွေထဲ့မဲ့အသားငါပဇွန် MNL အကုန်လုံးတင်ထားတာသူတို့ထဲ့ပြီတယ်ဟာလေလုယာထဲ့မဲ့ပတ်စံမှာဖျားပေးတာဖျားကလေဘယ်တော့မှမကန့်တတ်ဘူးတင့်ကိုတစ်ခါကူညီလူတွေကလေအေးတစ်ခါကူညီပြီးပြီနောက်တစ်ခါမလာနဲ့ဖျားကလေအကျဉ်းကျဉ်းကူညီချင်တာဖခင်ကဘယ်တော့မှလက်မတူဘူးကျမတို့ကလေအရန်တွန့်တူတာလူတွေစီကဘာတွန့်တူလဲနေဘလောက်လို့လဲပတ်စံ4000 4000အတိပေးချင်တာဖခင်အဲ့လိုမကကစီးနေဘူး4000ဆိုစေဖို့တို့လဲထည့်ရအောင်မယ်အပိုအရှန်လဲလိုအောင်မယ်ဆိုပြီးတော့4000ပဲမပေးဘူး8000ပေးမှာဖခင်ကဟာလေလုယာအပိုအရှန်ပေးချင်တဲ့ဖခင်သူဟာပူရှန်တဲ့ဖခင်နော်ဆာလ23နဲ့ဘာရေးထားလဲအကျွန်ုပ်ရဲ့ခွပလာဟာရှန်လေးရှိတယ်အာမင်တချို့ဒီကနေ့ကျမတို့ကိုဖယားရှင်ကစကားပြောနေငါသားရဲ့ငါသမီးရဲ့ဘာစိတ်ပူလဲသင်တို့ထိုအရာအတုံးလို့ကြောင်းကောင်းဝင်ပုံမှာရှိတယ်ဖယားသိတယ်နိုင်ငံတော်နဲ့ဖြောင်းမတ်ခြင်းကိုရှေးဥစွာရှာပါနောက်မှလိုတဲ့အရာတွေထပ်ပေးမယ်လို့ပြောတဲ့ဖယားဖြစ်တယ်ဒါဆိုနိုင်ငံတော်နဲ့ဖြောင်းမတ်ခြင်းအဘလဲနိုင်ငံတော်နဲ့ဖြောင်းမတ်ခြင်းယေရှုဖြစ်တယ်ယေရှုကိုတင့်အသက်တာထဲမှာရရှိပိုင်ဆိုင်ခြင်းဟာဖခင်ရဲ့နိုင်ငံတော်တင့်အထဲမှာနေရာချတယ်။ထိုနိုင်ငံတော်ဟာဝမ်းမြောက်ခြင်းနဲ့ပြည့်စုံတယ်။ငြိမ်သက်ခြင်းနဲ့ပြည့်စုံတယ်။ကောင်းစားခြင်းနဲ့ပြည့်စုံတယ်။ကြွယ်ဝခြင်းနဲ့ပြည့်စုံတယ်။ကျမ်းမာခြင်းနဲ့ပြည့်စုံတယ်။ဖြောင့်မတ်ခြင်းတရားဟာယေရှုဖြစ်တယ်။ယေရှုကိုယုံကြည်လက်ခံသောသူတိုင်းဖခင်သခင်ရှိမှဖြောင့်မတ်သောသူဖြစ်ခွင့်ရတယ်။ဒီနေ့ထိုနိုင်ငံနဲ့ဖြောင့်မတ်ခြင်းတရားသူတို့ယေရှုကိုကျွန်တော်တို့ရှာဖို့ဖြစ်တယ်။ယေရှုကိုယရလာတဲ့အခါမှာယေရှုကိုကျမတို့အသက်တာမှာနေရာပေးလာတဲ့အခါမှာယေရှုကိုကျမတို့ဘဝရဲ့အသက်တခင်ကယ်တင်ပိုင်ရှင်အဖြစ်ဖြစ်လာတဲ့အခါမှာသင်အတွက်ပူပန်စရာမရှိဘူးဒါကြောင့်ဒီကနေ့ယေရှုကိုယရှိခြင်းယုံကြည်ခြင်းဖခင်သားဖြစ်ခြင်းဒီနေ့ဆရာအငယ်လေးဆိုတဲ့ပရိညာလူဖြစ်ခြင်းပြီးခဲ့တဲ့အပတ်မှာလည်းဆရာဟန်ကစ်ကဝင်းငါနားထောင်နေကျမခွန်အားရတယ်သူကချက်လက်မှတ်ရပြီးသားတယ်ဟာလေလုယာသူကချက်လက်မှတ်အဲ့ဒီချက်လက်မှတ်ကတဲ့ထုတ်သုံးလိုက်ုံပဲတဲ့ယေရှုအဖေကျမတို့ကိုဖခင်ချက်လက်မှတ်ပေးပြီးသားတဲ့အဲ့ဒီချက်လက်မှတ်မှာလေကိုယ်နာမည်ဂျာလီဆိုတာယေလက်မှတ်ထိုးပြီးထုတ်ယုံပဲဟာလေလုယာအိုးအဲ့ဒီထဲမှာလေကျမ်းမာခြင်းလည်းပါတယ်ငွေကြေးဖူလုံခြင်းပါတယ်ကောင်းစားခြင်းပါတယ်ဟာလေလုယာညိတ်သက်ခြင်းပါတယ်ဝမ်းမြောက်ခြင်းပါတယ်အခြေအနေအားလုံးပေါ်မှာစိုးစံခြင်းအောင်မြင်ခြင်းပါတယ်အဲ့ဒီချက်လက်မှတ်ကိုယေရှုအဖေပေးပြီးဖြစ်တယ်ဒါကြောင့်ဒီကနေ့ကျမတို့အသက်တာထဲမှာပူပန်နေတဲ့အရာတွေဖခင်ရှေ့မှာချရအောင်။စိုးရိမ်နေတဲ့အရာတွေဖခင်သခင်ရှေ့မှာချရအောင်။ဖခင်သခင်တင့်ကိုယေရှုပြုမယ်။တင့်ကိုဖခင်သခင်မဆမယ်။ဖခင်ရဲ့လက်ဟာဘယ်တော့မှမတူဘူး။ဖခင်သခင်ဟာယေရှုပြုတဲ့ဖခင်ဖြစ်တယ်။ကောင်းမြတ်တဲ့ဖခင်ဖြစ်တယ်။မဆတဲ့ဖခင်ဖြစ်တယ်။တင့်အားဖြင့်ဖခင်ဘုန်းတော်ထင်ရှားမယ်။တင့်အသက်တာမှာဖခင်ပြုတဲ့နမိတ်လက္ခဏာကိုမြင်ရမယ်။ကျမအခုတော့အရန်ခွန်အားရနေအမှုတော်ဆောင်တွေကိုစီဝေးလို့လဲတစ်ချိန်လုံးអော်ပြောတယ်။တချက်တကယ်ဆိုတနင်းကိုနေညစီဝဲတရားဟောမဲ့အချိန်မဟုတ်ဘူးဒါမဲ့တရားကျမတခါလေးတရားပြန်ဟောတယ်နည်းနည်းလေးပေါ့5မိနစ်10မိနစ်ငါတို့အားလုံးအတူတူကောင်းစားမှဆိုတဲ့အကြောင်းယေရှုကြောင့်ငါတို့အားလုံးကောင်းစားဖို့ထိုက်တန်နေဆိုတဲ့အကြောင်းကျမအချိန်ချင်းပြောတယ်ယေရှုကြောင့်ကျမတို့ဟာဖြစ်နိုင်တယ်ဟာလေလုယာကိုကြောင့်တော့မဖြစ်နိုင်ပါဘူးကိုအခြေအနေကိုကြည့်ပြီးတော့ဒီကနေ့ကျမတို့တွေဝင်လင်းနေတယ်တွန့်တွန့်နေတယ်ဟိုတယောက်တော့ဖြစ်မှာပေါ့ငါတော့မဖြစ်နဲ့မဟုတ်ပါဘူးဣသေလလူမျိုးတွေအထဲမှာချောတဲ့သူရှိမယ်မချောတဲ့သူရှိမယ်ကောင်းတဲ့သူရှိမယ်မကောင်းတဲ့သူရှိမယ်ဒီနေ့တယောက်မချမ်းသူတငယ်ရဲ့အသွေးတော့တုတ်လိမ့်ပြီးတော့သူတငယ်အသားကိုစားတဲ့အခါမှာတယောက်မချမ်းချမ်းမှလည်းအသက်လွတ်လဲလူမြောက်ခြင်းရသလိုဒီကနေ့သင်ကြောင်မဟုတ်ဘူးယေရှုကြောင့်သင်ကောင်းစားမှဖြစ်တယ်သင်ကြောင့်မဟုတ်ဘူးယေရှုကြောင့်သင်အောင်မြင်မှာဖြစ်တယ်သင်ကြောင့်မဟုတ်ဘူးယေရှုကြောင့်သင်မျက်နှာตาရမှာဖြစ်တယ်သင်အတွက်သိုးတငယ်သူတို့ယေရှုကြောင့်သင်ဟာပတိညင်တရားအစ်စ်မှာကောင်းကြီးခံစားတော်သူဖြစ်ဖို့ယေရှုခရစ်ဟာပြုပေးပြီဖြစ်တယ်
ဒီနေ့ဟာပွဲတော်မင်္ဂလာပအောင်ရမယ့်အနေဖြစ်တယ်ဒီပွဲတော်ဟာယေရှုခရစ်တော်ကိုအောင်မရမယ့်ပွဲတော်မင်္ဂလာဖြစ်တယ်တနည်းအားဖြင့်ပြောရင်ငါဟာတကားရှိမှရက်ပြီးခောက်လက်နေတယ်အကျဉ်သူကငါ့ရဲ့အတန်ကိုကြားပြီးတကားကိုဖွင့်ဟန်ထိုသူနဲ့အတူငါဝင်ရစားတော့မယ်ထိုသူဟာလည်းငါနဲ့အတူစားတော့ရမယ်ဆိုတဲ့အတိတ်ပဲပြည့်စုံတာဖြစ်တယ်ယေရှုဟာကျမတို့အသက်တာထဲမှာအရှင်သခင်အဖြစ်ကျမတို့ဘဝတစ်ခုလုံးကိုထာဝရကာလတာဝန်ယူပြီးမဆပေးခြင်းသောအရှင်ယေရှုပြုပေးသောအရှင်ဖြစ်ကျမတို့အသက်တာထဲမှာသူဟာနေရာယူဖို့ရန်ကျမတို့နှလုံးသားတကားကိုခောက်ခဲ့တာဖြစ်တယ်ကျမတို့ဟာထိုအတန်ကိုကြားလက်သူ့ကိုနှလုံးသားဖွင့်ဟလက်ဝန်ခံပြီးကြိုဆိုတဲ့အခါမှာသူနဲ့အတူစားတောက်ရမယ်အခွင့်ရမယ်လို့ပြောတာဖြစ်တယ်။သူဟာလည်းကျမတို့နဲ့အတူစားတောက်မယ်လို့ပြောတာဖြစ်တယ်။ဒီနေ့ကျမတို့ဟာကိုဟာကိုရှောင်နေတာမဟုတ်ဘူး။အချင်းအနေတိုင်းမှာသူနဲ့အတူရှောင်နေတာ။သူနဲ့အတူရှိနေတာ။ဒီနေ့ပွဲတော်မင်္ဂလာဟာခရစ်တော်နဲ့အတူဇပွဲမှာအတူတူထိုင်ခြင်းဖြစ်တယ်။ခရစ်တော်နဲ့အတူစားတောက်ရခြင်းအခွင့်ဖြစ်တယ်။ဇပွဲမှာထိုင်တဲ့ယေရှုကဘာပြောလဲ။မုတ်ကိုဖယ်ပြီးကျမတို့ကိုဝေပေးတယ်။ဒီနေ့ကျမတို့သုံးဆောင်ွယ်ပွဲတော်မဟုတ်ဟာယေရှုကဒီမဟုတ်ဟာသင်တို့အတွက်ချိုးဖဲ့တဲ့ငါရဲ့ကိုဖြစ်တဲ့ယူ၍စားပါသင်ကိုငါထိုက်တန်စေပြီးဆုံးလေးစေပြီးသင်ကိုလွတ်ချင်းပေးပြီးပြီသင်ဟာငါနဲ့အတူဆိုးဆန်ရတဲ့အခွင့်ငါနဲ့အတူတလုံးသွားတဲ့မိသားဖွဲ့ရသောအခွင့်ငါနဲ့အတူအယက်ရာကိုခံစားရသောအခွင့်နဲ့ငါစပွဲမှာသင်ကိုငါနေရာပေးလိုက်ပြီလို့ဒီပွဲတော်မင်္ဂလာကျမတို့ကိုကြိုဆိုနေတာဖြစ်တယ်ဒါကြောင့်ဒီပွဲတော်မင်္ဂလာမှာယေရှုခရစ်တော်နဲ့အတူတလုံးသွားဖြစ်ခြင်းအဲ့ဒီဇပွဲမှာရှိတဲ့အချိန်မှာယေရှုဟာဗာပြောလဲဒီလောက်မုတ်နဲ့ဇပြည့်ရေပဲပေးတာမဟုတ်ဘူးယေရှုနဲ့အတူထိုင်နေတဲ့အချိန်မှာကျမတို့ဝင်ထုတ်တွေကိုသူပြောလို့ရတယ်သူဟာဖြည့်ရှင်ပေးဖို့အစဉ်သင့်ရှိတာဖြစ်တယ်ကျမတို့သေအုပ်ဆရာကြီးအဝေးမှာရှိတယ်ဒါပေမဲ့ကျမတို့ပြောလိုက်တဲ့ပြဿနာတိုင်းသူဖြည့်ရှင်ပေးတယ်ဘယ်တော့မှအစဉ်မပြေဘူးမပြောဘူးဟာနင်တို့ကနင်တို့ဖြည့်ရှင်းမှာဘယ်တော့မှမပြောဘူးမညှိတော့ဘူးကျွန်မတင်းအုပ်ဆရာကြီးကိုနှစ်ပေါင်းများစွာမြင်တွေ့ခွင့်ရတယ်ဆရာဟာမောတယ်လို့မပြောဘူးငါပင်မန်းလို့နားမယ်လို့မပြောဘူးကျွန်မတို့တဲ့အသက်ရွယ်ကြီးတော့ငါပင်မန်းလို့နားပြရစေမပြောဘူးအမြဲလန်းဆန်းနေတာပဲအမြဲတက်ကြွနေတာပဲပြီးရင်ကျွန်မတို့ကိုသူကဘာပြောလဲနင်တို့တွေပင်ပန်းကိစ္စမရှိဘူးတရားဟောချက်တွေမသိကိစ္စမရှိအိတ်လိုက်တယ်ဟာလေလုယာပေါ်ပေါ်ပါပါပဲဒီနေ့ယေရှုလာတာသင်ကိုပေါ်စေဖို့ဖြစ်တယ်ယေရှုလာတာသင်ကိုဝင်ထုတ်ပေါ်ဖို့ဖြစ်တယ်ဒီနေ့ဝင်လေးနေလာအဲ့ဒီဝင်ထုတ်ကိုဘုရားမှာချရအောင်သင်အုပ်ဆရာကြီးကသူ့ရဲ့ဝင်ထုတ်သူဟာအများဆုံးထမ်းတယ်မြန်မာပြည်အသင်းတော်တွေအတွက်ထမ်းတယ်အိုးသာသနာနယ်ရဲ့ဝင်ထုတ်တွေသူထမ်းတယ်ဆရာဘာလို့လဲဆရာဘယ်နေရာဘာလို့သူ့ကိုအများကြီးပြောတယ်နိုင်ငံတကာအသင်းတော်များစွာကိုအကြံပေးရတယ်သူစအတင်းတော်မှာသူလှုပ်ဆောင်နေတယ်အတင်းတော်များစွာဖခင်ကြီးသူမောတာမရှိဘူးပင်ပန်းတာမရှိဘူးငါပင်ပန်းပြီလည်းမရှိမပြောဘူးငါနားချင်တယ်လည်းတခါမှမပြောဘူးဖခင်ရဲ့နိုင်ငံတော်မှာနုပြောလန်းဆန်းတက်ကြွခြင်းနဲ့ဒီကနေ့အထိရွှေလင်းယုံကဲ့သို့အာအတင်းနဲ့ဆရာဟာပြန်တန်းနေတယ်အဲ့ဒါကြည့်ရင်လည်းကျွန်မဗန်ခံစားလဲဒီကနေ့ယေရှုပြောနေတဲ့အကြောင်းကိုဆရာနားလဲတယ်ဝင်လေးလာပင်ပန်းလာငါစီလာပါငါချမ်းသာပေးမယ်ငါထမနီးခံပါအာမင်ဆရာကဘာပြောလဲကျွန်တော်သိမစင်းစားပါဘူးဖခင်ပြောရင်လှုပ်လိုက်တယ်ဟာလေလုယာဖခင်သခင်ကိုဆရာတင်ပြီးနီးခံတဲ့အခါမှာဆရာဟာပေါ့ပါတာဖြစ်တယ်လွတ်မြောက်တာဖြစ်တယ်ပြီးရင်ငါဝင်ဟာထမ်းလွယ်တယ်ငါတဘိုးဟာထမ်းလွယ်တယ်ငါဝင်လဲပေါ့တယ်လို့ယေရှုခရစ်တော်ဖခင်ဒီနေ့ထုတ်ကွက်တော်မှာမိမာသားသူကျွန်မတို့ဘဝမှာမိသားစုဝင်နေတားသမီးဝင်နေဆွေမျိုးဝင်နေအလုပ်ဝင်နေအများကြီးတချို့ဆိုလေကုမ္ပဏီဝင်တွေအမျိုးမျိုးရှိမှာပါဒီနေ့ဖခင်ရှင်ကပြောနေပါတယ်ငါသားရဲ့ငါသမီးရဲ့ငါစီလာပါဟာလေလုယာငါချမ်းသာပေးမယ်သင်တို့ဟာတက်တာချင်းခံစားမယ်သင်ထမ်းရတဲ့ဝင်တွေပို့မယ်ထမ်းလွင်မယ်အာမင်ပေါ်ပေါ်ပါပါလွလွမြောင်မြောင်ထမ်းရွက်နိုင်ရတော့အခွင့်နဲ့ဖခင်ရှင်ကသင်ကိုယေရှုပြုมาဖြစ်တယ်အချိန်နေအားလုံးပေါ်မှာအောင်မြင်ခြင်းနဲ့လမ်းပြသွားมาဖြစ်တယ်ဆိုတော့ကျွန်မပြောရင်းနဲ့ညီကုန်းချုပ်ခြင်းနဲ့အားလုံးအတူတူကမှတ်တပ်ရရအောင်